နန်းစုစိတ်ထဲမှာချစ်ခင်နေဆိုရင်ချစ်တာပဲပေါ့နော်ဘယ်အချက်လက်တွေပြည့်စုံရမယ်ဘယ်အချက်တော့ရှိရမယ်ဘာတော့ရှိရမယ်ဘယ်လိုမျိုးဖြစ်ရမယ်အဲအဲ့လိုမျိုးကြီးတော့မချစ်ချင်ဘူးပေါ့နော်အဲဟိုကိုချစ်သွားတယ်ဆိုချစ်သွားတယ်ပဲ IT type ဆိုတာမရှိဘူးရှင့်ဟုတ်နန်းစုကတော့အဲ့လိုအမိကိုကင်းကင်းကြီးတော့မနေချင်ပါဘူးလို့ချစ်ချင်တာလေးပေါ့နော်အဲ့လိုမျိုးလေးဟိုကိုမိသားစုဘဝလေးနဲ့ပျော်ရွှင်ရွှင်အမိကိုကင်းကင်းတော့မဟုတ်ပဲနဲ့တက်တော့ပပလေးပေါ့ID type ဆိုတာတော့မရှိဘူးရှင့်ဆိုတော့ ID type လို့ပြောလိုက်လို့ရှင့်ကြတော့ကွာဟိုလိုမျိုးပေါ့နော်ဘယ်အချက်လက်တွေပြည့်စုံရမလဲဘယ်အချက်တော့ရှိရမလဲဘာတော့ရှိရမလဲဘယ်လိုမျိုးဖြစ်ရမလဲလူရည်တွင်ပြင်လက္ခဏာအာဘယ်အချက်တွေတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေဖြစ်သွားမှာပေါ့အဲ့ဆိုရင်ကြတော့ဟိုကိုလိုချင်တဲ့ပုံစံကြီးပေါ့နော်အဲ့လိုပုံစံကြီးအတိအကျကြီးဖြစ်သွားမှာနောက်ဆိုအဲ့လိုမျိုးမရှိဘူးနောက်ဆိုကြတော့နန်းစုစိတ်ထဲမှာအဲ့လိုဟိုပေါ့နော်အဲ့လိုချစ်ခင်နေဆိုရင်ချစ်တာပဲပေါ့နော်အဲ့လိုဟိုဘယ်လိုအချက်တော့ရှိရမလဲဘယ်လိုအချက်တော့ရှိမလဲတတ်မှတ်ချက်ကြီးရင်းနဲ့မချစ်ဘူးပေါ့နော်အဲ့အဲ့လိုမျိုးကြီးတော့မချစ်ချင်ဘူးပေါ့နော်အဲ့အဲ့ဟိုကိုချစ်သွားရဲဆိုချစ်သွားရဲပဲ IT type ဆိုတာမရှိဘူးရှင့်ဟုတ်အမျိုးသမီးတယောက်ကခုနညီမမေးရဲမေးကွာပေါ့နော်အဲ့လိုအမိကိုကင်းစီးဝိုင်းလေးလောက်လာပြီဆိုတော့ကွက်ကိုရက်တီပြီးတော့အမိကိုကင်းကင်းမဲ့နေချင်တာလားပေါ့အဲ့ဒီမေးကွန်းဖြေရမယ်ဆိုလို့ရှင့်တော့ဟောပေါ့နော်ဒါဆိုတော့အဲ့လိုအမိကိုကင်းကင်းကြီးတော့မနေချင်ပါဘူးလို့ဘာဖြစ်လဲဆိုတော့လေဟိုအမျိုးသမီးတယောက်အတွက်အခုလိုမျိုးပေါ့နော်ဒါဆိုဒီလိုမျိုးစီးပွားရေးတွေလုပ်နိုင်တယ်အမှုပညာလုပ်ကလေးတွေလုပ်နိုင်တယ်ဆိုတာကလည်းဒါပေါ့နော်ကိုယ့်ကိုအမြဲတမ်း support ပေးတယ်ကိုယ့်ကိုချစ်တဲ့ခင်တဲ့လူတွေပေါ့နော်မိသားစုဝင်တွေချစ်ရခင်ရတဲ့လူတွေဘေးနားမှာအမြဲတမ်းတွန်းတွန်းတက်တိုက်နေကြိုးစားကြိုးစားဟိုပေါ့နော်ကြိုးစားအောင်လို့ support ပေးနေတဲ့လူတွေအဲ့လိုမျိုးပေါ့နော်အကိုရဲ့အမိခိုးလေးအများကြီးရှိနေလို့ဒါဒီလိုမျိုးဖြစ်လာရတာပေါ့နော်အဲ့တော့ကိုလည်းပေါ့နော်အမိခိုးကင်းကင်းကြီးနဲ့တော့တယောက်တည်းနေဖို့အစီအစဉ်တော့မရှိပါဘူးအများကြီးပေါ့နော်ဒါမိသားစုဝင်တွေဘာတွေချစ်ရတဲ့သူတွေဆိုလို့ရှိရင်လည်းကိုစိတ်ဓာတ်ကျသွားတဲ့အချိန်တွေစိတ်ညစ်သွားတဲ့အချိန်တွေအခက်ခဲတွေအတိုက်ခိုက်တွေအနှောက်အယှက်တွေပေါ့အတားအဆီးရေပေါ့နော်အဲ့လိုမျိုးကြုံတဲ့အချိန်တိုင်းလဲကြချင်းလောက်အောင်စိတ်ပြည့်ရတဲ့အချိန်တိုင်းမှာဆိုလေဒါဆွဲထူပေးခဲ့တာတို့တို့ကိုပေါ့နော်တွန်းတွန်းတိုက်တိုက်နဲ့စူးစမ်းပြီးအလုပ်လုပ်ချင်အောင်လို့ပြောပြဝိုင်းပြီးတော့ဗောနော်တိုက်တွန်းပေးကြတာတို့ support ပေးကြတာတို့ motivate ပေးကြတာတို့အားရပေးကြတာအဲ့လိုမျိုးနဲ့ပဲဗောနော်တဖြည်းဖြည်းနဲ့ရှောက်လန်းခဲ့ရတာဆိုတော့လေသူတို့တွေမရှိလို့လည်းမဖြစ်ဘူးဗောနော်အဲ့တော့နေဆိုရလဲတယောက်တည်းတော့နေခြင်းတဲ့စိတ်ကလည်းမရှိပါဘူးဒါကြောင့်ဟိုဗောနော်ဘလို့ပဲဖြစ်ဖြစ်ကိုဟိုနောက်ပိုင်းဘလို့ပဲဖြစ်ဖြစ်ဗောနော်ကိုမိသားစုတွေကိုချိရတဲ့လူတွေအဲပေါ့အဲ့လိုမျိုးနဲ့ပဲချစ်ချစ်ခင်ခင်နဲ့ပဲစီစီလုံးလုံးမိသားစုဘဝလေးနဲ့ပဲဖြတ်တန်းခြင်းပါတယ်ဟုတ်ကိုချစ်တဲ့ခင်တဲ့လူနဲ့ကိုမိသားစုနဲ့အဲ့လိုပဲပေါ့နော်ပျော်ပျော်ရွှင်ရွှင်စိတ်ချမ်းချမ်းသာသာလေးနဲ့ပဲအဲ့လိုမျိုးဖြတ်တန်းခြင်းပါတယ်တယောက်တည်းတော့မဖြတ်တန်းခြင်းပါချစ်ချစ်တာလေးပေါ့နော်အဲ့လိုမျိုးလေးကိုမိသားစုဘဝလေးနဲ့ပျော်ပျော်ရွှင်ရွှင်စိတ်ချမ်းချမ်းသာသာလေးနဲ့ပေါ့နော်အဲ့လိုမျိုးလေးကိုကင်းကင်းတော့မဟုတ်ပဲနဲ့တက်တော့ပပလေးပေါ့အဲ့လိုမျိုးပပနဲ့မမကတော့ဟိုဟွာပေါ့နော်အဲ့လိုမျိုးတော့ဒီလိုမျိုးတော့ဟို push လုပ်တာတွေဖိအားပေးတာမျိုးတွေဘာမှမရှိဘူးပေါ့နော်နန်းစုတဲ့ဒါအဲ့ဟိုအချစ်ရေးအိမ်တော်ရေးပေါ့နော်နန်းစုလည်းအရွယ်တစ်ခုရောက်နေပြီဆိုတော့နန်းစုရဲ့အချစ်ရေးအိမ်တော်ရေးအကုန်လုံးကိုလွတ်လပ်စွာနဲ့ဆုံးဖြတ်နိုင်ခွင့်လည်းပေးထားပါရဲ့ရှင့်ဟုတ်ပရိသတ်တွေကတော့မတူဘူးပေါ့နော်အမျိုးမျိုးရှိကြတာပေါ့နော်အတူတူတယောက်တည်းပဲမြင်ကျင်နေတယောက်တည်းပဲနေတယောက်တည်းပဲပေါ့နော်အဲ့လိုမျိုးဆိုပြီးတော့အမြဲအဲ့လိုမျိုးလာပြောတဲ့ပရိသတ်တွေလည်းရှိသလိုမျိုးဟိုပေါ့နော်အဲ့လိုမျိုးမိသားစုဘဝလေးနဲ့ပျော်ပျော်ရွှင်ရွှင်ချစ်ချစ်ခင်ခင်လေးမြင်ချင်တဲ့သူတွေလည်းရှိရယ်ပေါ့နော်အဲ့တော့ပရိသတ်တွေကတော့အမြင်နဲ့မတူကြဘူးပေါ့ဟုတ်